မတွေကချစ်တယ်အဖေနဲ့မင်းတွေကလည်းအရင်ချစ်တော့အမနှစ်ယောက်ကလည်းချစ်တယ်အကူကအငယ်ဆုံးဆိုပေမဲ့ဒါမဲ့အကူတယောက်လိုပဲအမနှစ်ယောက်ပေါ်လေလေကိုကအမတွေကိုဘယ်လိုညွှန်ကြားတာပေါ့ဘာမလုံးနဲ့ဘာမလုံးနဲ့နည်းနည်းဩဇာကြီးကြည့်ရအောင်ကိုကနည်းနည်းကိုမရဆိုလဲခါလေးအမိမတော်ရရှင်ကိုကပြောပိုင်းညာဆိုအဲ့လိုအဲ့လိုမျိုးလုံးလုံးဆုံးမရပါဘောနော်ကိုကဆရာကြီးပေါ့ဆရာကြီးထားတယ်ကိုပြောလို့မရဘူးပသိပသမပါလားစီစားကြောင်းလားအမကတော့ဒါကန်ထူးပါဘောကိုကိုတို့ကတော့ဒီအဲ့လိုကန်ထူးတတ်တဲ့ထဲမှာပါလားပြောပြပါအဲ့လိုကန်ဆန်းမဲပါဘောတတ်တယ်တခါမှတော့အဲ့လိုမျိုးကန်ဆန်းမဲမပေါက်ဘူးဒါပေမဲ့ထူးထူးချင်းတခါပေါက်ဘူးလေတခါနိုင်ငံညာသွားခွင့်လာမသိအဲ့လိုမျိုးတခါပေါက်ဘူးလေတခါအဲ့လိုမျိုးပွဲပွဲသွားရင်းနေပေါ့နော်မဲဖောက်တဲ့တည်းမှာတော့အဲ့လိုမျိုးပေါက်ဘူးလေဒါပေမဲ့အဲ့ကန်ဆန်းမဲနဲ့တော့မသွားပြစ်လိုက်ဘူးပေါ့နော်ဟုတ်အရင်ပဲသွားလို့ပါပါတော့စင်ကူလာပဲလည်းမသိဘူးနောက်တနေ့နိုင်ငံညာတစ်ခုကိုပဲအလဲပတ်ခီးစင်ဆိုပြီးတော့ကန်ဆန်းမဲဖောက်လိုက်တဲ့အချိန်မှာကျွန်တော်ပေါက်လာတခါပဲမမေရတခြားတော်တော်များများကန်ဆန်းမဲဆိုကျွန်တော်မပေါက်ပေါက်တာမရှိဘူးပူတာများတော့ဟုတ်ပူတာများဟုတ်ကဲ့ပါအဲ့တော့ငွေရည်ကိုပြန်လာဟုတ်ကဲ့ဟုတ်ပါပြောပြပါဦးအမြင်နဲ့သွားပြန်ရှိတာတော့ဘာမှမနေရဘူးများလားအာရန်ကုန်မှာနေတာတော့ဒီကြည်ကြက်ပိုင်းကတော့ဘာကိုမသိမပြန်ပြေဘူးဘာလို့လဲဆိုတော့ဥမာလေအလုံးနည်းနည်းများနေရောလေအမေတို့ကတော့ဒီမှာရှိရတခါရောပြန်လာလေဖြစ်တယ်ပေါ့နော်အာအခုရပိုင်းကတော့နည်းနည်းဂျမ်းဖြစ်နေတော့မလာဖြစ်ဘူးဒါပေမဲ့ဒီပွဲလေးနဲ့အလုံးလေးနဲ့လာတော့ပို့ပြီးတော့လေအဆင်ပြေပြီးတော့ဒီမှာပြောမှဆိုရင်ဒီဘကိုကအမျိုးတွေတကယ်ချင်းနေဖောင်းတင်နေတိုင်းလာပြီးတော့ပြန်ပြီးတော့တွေ့ဆုံရတဲ့အတွက်ပြောဖို့ကောင်းပါတယ်ဟုတ်ဟုတ်ကဲ့လာကြတယ်တော်တော်များများလေးအဲလာမယ်ဆိုရင်ဘုတ်တင်ထားတယ်ပြီးတော့ line မှာတင်ထားရတဲ့အတွက်တော်တော်များများကြိုပြီးတော့တော့လာဆောင်ကြရပြီးတော့ကျွန်တော်ပွဲစားတဲ့ချိန်ကနည်းနည်းလေးနောက်ကြရတဲ့အထိကိုဆောင်နေကြရပါတော့နော်ဟုတ်ပါပါဒါစင်ပေါ်မှာလည်းဘူးဘရိတ်တက်နေတယ်ဒါတော်တော်အတူတူလေးနဲ့လောက်ရတယ်ဟုတ်ကဲ့အဲ့ဒီကိုမွေးရမယ်ဆိုကိုပြောမယ်ချင်တယ်ဘူးဟုတ်တယ်ဟိုပြောမယ်ဆိုရင်ကိုမျိုးကိုပြန်လာတဲ့အတွက်အဲကိုအိမ်ထဲမှာအာကိုရဲ့မိသားစုရဲ့ဂျာထဲမှာပဲတူတူဟိုပြောပြောကဂိမ်းတွေဆော့ချင်းတွေဆိုဒီလိုပုံစံမျိုးလေးပါပဲဟုတ်အဒီတိုင်းဆောင်ပို့ပြီးတော့အာလှုပ်ချင်တာလှုပ်ချင်တယ်ဆိုတော့ကျွန်တော်ဒီလိုဟိုဘယ်လိုပြောမလဲအိမ်ထဲမှာဂီတာလေးတီးပြီးချင်းဆိုတဲ့ပုံစံမျိုးလေးနဲ့ပရိသတ်ကိုဖျော်ဖြေခြင်းဒါပေမဲ့အချိန်လေးမရတဲ့အတွက်ကျွန်တော်အာတီချာမလှုပ်လိုက်နိုင်ဘူးဘယ်မှလဲအလုပ်နည်းနည်းချမ်းဖြစ်နေပါဘောနော်အဲ့တော့အဲ့လိုလေးမလှုပ်လိုက်ရအမှန်မှန်တော့โอเคมีตาซุยเนี่ยมาดิโลตะชิงเลไวซ์สู่ดิโลမျိုးเลยเนาะสินบอมาดิเกดาลีทีวีสู่ชินน่ะบ่เนาะนอกดอกเลิกไปบ่แม่ดิฮะโหคุณน่ะว่ามะมาไปได้ครับโอเคตาตัวจ๋าเนี่ยเราชินแล้วป่ะอะอภีเยอเมเยอะม่า2หยาเว้ยเราอังเหงซงฮะผู้ปกกันได้หมอกล่ะอ่าอะม่าเนี่ยก็ชิดอะอภีเนี่ยเมเนี่ยก็ยังชิดတော့อะม่า2หยาก็เลยชิดเออกูอ่ะอังเหงซงส่วนเหมือนแม้แต่อะกูเดียวหลูเว้ยอะม่า2หยาพอเลยดิกูอ่ะอะม่าริโอ้หลุ่นจ้าอ่ะบ่ဘာမလုံးနဲ့ဘာမလုံးနဲ့ဆန်းနေနေဩဇာကြီးကြည့်ရအောင်ဩဇာကြီးလည်းဒီမှာပါမိသားစုလည်းမှာပြောရအောင်အဲ့လိုလိုပြောလို့ရတယ်ဒါပေမဲ့ဟိုဘယ်ပြောလဲအဓိကစီကံပေါ့စီကံမရှိဆိုရင်အဲ့လိုပြောတာများတယ်ဟိုအဆိုဘာမလုံးအောင်တရားစီရမလုံးအောင်အမားတွေလည်းအဲ့လိုမျိုးကိုတောက်လျှောက်လို့လို့ကိုရှင်းမှာအမြင်မတော်တာလုပ်ရင်ကိုအမြင်အဲ့လိုမျိုးပေါက်ပေါက်ပေါက်ပြောနေတယ်ဒါဆိုတချို့ကြောင်အမားတွေများတယ်ဟုတ်ကိုကနည်းနည်းကိုမရဆိုလဲခါလေးအမြင်တော်ရချင်းကိုကပြောပါညာဆိုအဲ့လိုအဲ့လိုမျိုးလုံးလုံးဆုံးမရပါဘောနော်ကိုကဆရာကြီးပေါ့ဆရာကြီးထားတယ်ကိုပြောလို့မရဘူးပသိပသမပါလားဆိုစီစားကြောင်းလာဟုတ်တယ်အရင်တော့သပိုးဆိုးတယ်အာအခုတော်တော်ကြီးကိုရှော့ထားတာအရင်တော့ဆိုမရအရင်ပို့ပြီးတော့စီစားကြောင်းနဲ့တော့ပါအဲ့ဒီအမကြီးကြတော့ကိုဘယ်လိုပြောမလဲစကားနားထောင်ကြရပါနားထောင်နေသူတို့လည်းဒီမောင်လေးတယောက်လည်းဆိုအရင်ချစ်တာဆိုတော့လေအခုဆိုလဲဘာပဲလုပ်ပဲလုပ်ပဲလုပ်တယ်အဲ့လိုမျိုးပြောရဲဆိုလဲဟိုလက်ခံတယ်အဲ့ကိုမျိုးကိုရပြန်ရောက်တော့လည်းဟိုမမတွေကအနိုင်ကျင့်နိုင်တော့ဘယ်အဖေအားဖြစ်မလဲပြောပြပါဦးခါလေးကျရင်လည်းမရောက်ခင်လဲအာဘာဘာလုပ်ထားတော့အဘယ်ကိုသွားမယ်တခါတိုးလမ်းမတွေကဆက်ထားတယ်ကိုကအင်းရောက်တာနဲ့သူတို့အစင်းစင်းဖြစ်နေမှာမဖြစ်ဘူးဘာလို့မဖြစ်တာလဲမလောက်ဖုံးဆက်ထားတာဘာလို့အဲ့လိုတွေကောတာပဲဘာလာလို့တူတူပြီးတော့တူစင်စင်နေဘယ်လိုဘယ်လိုသွားမယ်ဘာကိစ္စရှိရဘယ်လိုသွားမယ်အစင်းစင်ပြင်တာအဲ့အချိန်ကိုရောက်လာရဆိုရင်ခါတန်းပြီးတော့ထွက်နိုင်မှာအဲ့လိုမျိုးပေါ့လေလူလိုက်ကြတာသိုးနေတော့ပါအဲ့လိုလည်းမဟုတ်ဘူးဒီရက်ပိုင်းမှာပေါ့နော်ဒီအထူးတရားဝယ်ကဖေဖော်ဝါရီလ15ရက်နေ့ကပြီးတော့စကွေနေ့ထီကိုဟော9ရက်တနင်္ဂနွေပြုလုပ်ခြင်းပါဆောင်မှာဖြစ်တယ်အဲ့ဒီရက်အတွင်းမှာဝယ်တဲ့အဲချိန်တွေဆိုရင်အဲ 20% ပေါ့နော်
အထူးဈေးနှုန်းနဲ့ရောင်းချပေးသွားမှာဖြစ်ပါတယ်ပြီးရင်အလဲကတော့0ရာခိုင်နှုန်းနဲ့ရောင်းချပေးသွားမှာဖြစ်ပါတယ်အပြီးတော့လည်းအဲ့မှာတစ်ခါတည်းအဝယ်ယူတဲ့ customer တွေအတွက်ချက်ချင်းပေါက်ချက်ချင်းယူပေါ့နော်အခုပစ္စည်းဝယ်သွားတယ်ချက်ချင်း cancel မနိုင်ဘူးချက်ချင်းပေါက်တဲ့စုမဲကိုရယူလို့ရတဲ့အတွက်အပြောဖို့လည်းကောင်းတယ်ပြီးတော့စုလက်ဆောင်တွေလည်းအများကြီးရတယ်အထူးဈေးနှုန်းတွေရတယ်အဲ့ဒီအတွက်ဟိုလာပြီးတော့ဝယ်စီချင်ပါတယ်